အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Supreme နဲ့ Nike SB10 High တို့ collab လုပ်ထားတဲ့ by Enemies ထဲက Black and White colorway ဖြစ်ပါတယ် release မှာ colorway 3မျိုးထုတ်ခဲ့ပြီးတော့ Brazil colorway, Red and Navy နဲ့ Black and White colorway တို့ဖြစ်ပါတယ်ဂျပန်မှာက2022ခုနှစ် March လ9ရက်နေ့မှာ drop လုပ်ခဲ့တာဖြစ်ပြီးတော့ Supreme ဆိုင်တွေရဲ့သူ့ရဲ့ website တွေရဲ့ကနေပဲ exclusive အနေနဲ့ထုတ်ခဲ့တာဖြစ်ပါတယ်box အနေနဲ့ကတော့သူကပုံမှန် Nike SB box ခရမ်းရောင်နဲ့လာတာဖြစ်ပြီးတော့အတွင်းထဲက wrapping paper မှာကတော့ဒီ Supreme logo ရဲ့ Nike logo ရဲ့ကိုခမိတ်မင်းလေးထည့်ထားပါတယ်ဒီဘက်ကိုတော့ကျွန်တော် sneaker တန်းကနေပြီးတော့ဝယ်ခဲ့တာဖြစ်ပြီးတော့ resale ဈေးကရန်3000ဝန်းကျင်ဖြစ်ပါတယ် retail ဈေးကတော့ရန်14850ဖြစ်ပါတယ်Nike SB10 High နဲ့ Supreme ရဲ့အခု collab က2008ခုနှစ်မှာထွက်ခဲ့တဲ့ Supreme ရဲ့ by Enemies collection ကနေပြီးတော့ inspire ယူထားတာဖြစ်ပါတယ်ဒီဖနက်ကိုအဓိကကြိုက်တဲ့အချက်လေးတွေကတော့သူကဒီတီးပိုင်းကိုတေချာလေးလုပ်ထားပါတယ်စာသားတွေကို print လုပ်ထားတာမျိုးမဟုတ်ဘဲနဲ့ stitching လုပ်ထားတာလေးတွေကတော်လေးမိုက်ပါတယ်နောက်တစ်ခုကသူက leather ကို quality ကောင်းတာကိုပဲသုံးထားပါတယ်leather quality ကိုပါတယ်ဖနက်ရဲ့ makeup နေရာမှာသူအသေးပုံလေးရဲ့ဒီ no ဆိုတဲ့စာသားတွေကိုဒီအနေနဲ့ချီနဲ့ထိုးပေးထားပါတယ်အနောက်ဘက် he ရဲ့အောက်ခြေဘက်မှာလည်းသူက by enemy ဆိုတဲ့စာသားကိုထိုးပေးထားတယ်နောက်ပြီးတော့ NY logo နဲ့ဒီ Nike shoes logo ဒီဒေးအနေနဲ့ထပ်ပြီးတော့ထည့်ပေးထားပါတယ် he ရဲ့အပေါ်ဘက်ဒီဟောပါနော် soft liner ပြင်ဘက်မှာကြတော့သူက Supreme Team ဆိုတဲ့စာသားကိုချီထိုးအနေနဲ့ထပ်ပြီးတော့ထည့်ပေးထားပါတယ်ဖနက်ရဲ့ရှာမှာလည်းသူကပါနေကြ tag နေရာမှာဒီ Supreme ရဲ့ Nike logo ရဲ့ကိုထည့်ပေးထားပါတယ်list ကကြတော့သူက2မျိုးပါတယ်အဖြူရောင်ရယ်အနက်ရောင်ရယ်ဆိုပြီးတော့2မျိုးပါပါတယ်နောက်တစ်ခုကအဲ့ list tip ကလေးတွေမှာလည်းသူက wall famous ဆိုတဲ့စာသားလေး detail အနေနဲ့ထည့်ပေးထားပါတယ်နောက်တစ်ဒီဖနက်ဒီဘက်မှာじゃ hand tag အနေနဲ့ပေါ့နော် Wall Famous Supreme logo ရဲ့ Nike logo လေးရဲ့ကိုဒါ hand tag အနေနဲ့ထည့်ပေးထားပါတယ်insole ကတော့ Supreme ရဲ့အနီရောင်ပေါ့နော် Supreme ရဲ့အရောင်လို့ပြောမှာပေါ့အဲ့ဒီအရောင်သုံးထားပြီးတော့ Supreme logo ရဲ့ Nike SB logo ရဲ့ကိုထည့်ထားပါတယ်ဒါလေးတော့ air cushion လေးပေါ့နော်အနောက်မှာသူက SB10 နေမှာပါတဲ့ air cushion insole ဆိုတော့စီးရတာတော်တော်လေး comfort ဖြစ်ပါတယ် Okay အားလုံးကိုကျေးဇူးတင်ပါတယ်